BPTV. Hi. ဒီနေ့က 2022 ရဲ့ပထမဆုံး photoshoot ဖြစ်ပါတယ်။ Photoshoot ဆိုတာဗိမဲ့သူများအလုပ် photoshoot တော့မဟုတ်ပါဘူး။ကိုယ်လုပ်ကို photoshoot ပါ။ KARROT ရဲ့ product အသစ် KARROT collection အသစ်အတွက်တက်ပုံရိုက်မှာဖြစ်ပါတယ်။ model 9နိုင်တော့ ကိုယ့်ဘာကိုယ်ပဲရိုက်မှာဖြစ်ပါတယ်။ အခုကျွန်တော်ယုံမှာယုံကညီလေးတွေနဲ့ပဲယုံမှာပဲအဆက်တင်ဆက်ပြီးရိုက်မှာဖြစ်ပါတယ်။အခုယုံသွားနေပါတယ်။ OK,然后，重要吧，因为要到，啊，下一步对，另一边，那我们走，都来帮我们。哎哎哎哎哎！不，一边。 ဟယ်လိုဟယ်လိုဒါဒီနေ့ရိုက်မယ်ဆက်တင်ဖြစ်ပါတယ်ဟုတ်ပြီအယောင်ပြောင်းပြောင်းဗီဒီယိုကြတော့နည်းနည်းတိုင်ပါဟုတ်ပါဟုတ်တယ်မီးပြက်နေတယ်လို့ပြောပါတယ်ဟုတ်တယ်ဟုတ်ရဒါဒီနေ့ကျွန်တော်အိုးတက်ပေါ်ရပြီမဲ့ရေးပါတယ်ဟယ်လိုမင်းသိန်းကို ဟယ်လိုအခုနောက်မကြာခင်မှာကျွန်တော်တို့ဓာတ်ပုံနဲ့ဗီဒီယိုရိုက်ကူးမှုများအောင်ဆက်တင်တော့မှာဖြစ်ပါတယ်ဒါဒီနေ့ရိုက်မယ်အရင်ဖြစ်ပါတယ်ခုရအောင်မယ်ဒီဗီဒီယိုရောဓာတ်ပုံရော Yo chico. Ya va, todo ahí. Todo va, todo va. Ya, ya, ya.